ပြီးတော့ဒီနောက်ထပ်တင်ဆက်ပေးချင်တာကတော့ဒီရန်ကုန်မြို့မှာပေါ့နော်နေရာအချို့မှာရှိတဲ့ဒါဘလောက်တုံးတွေဒါလည်းဆိုင်တဲ့အကြောင်းအရာပါဒီလမ်းလည်းဘလောက်တုံးတွေကိုအချိန်ယူပြီးတော့ဖယ်ရှားသွားမယ်ဆိုတဲ့တည်င်းအကြောင်းအရာပါညီမဆိုရင်ဒီလမ်းကြောင်းတက်မှတ်ထားတဲ့ပေါ့နော်အနော်ထားလမ်းနဲ့ဒီဗန်နီလာလမ်းကကွန်ကရစ်တုံးတချို့ဒါအောင်ဆိုလို့ရှိရင်တော့အခုဒီမီလာလေကနေပြီးတော့စတင်ပြီးစမ်းသပ်ဖယ်ရှားနေသလိုကွန်ကရစ်တုံးတွေအပြေးတိုင်ဖယ်ရှားဖို့အတွက်ကိုလည်းပဲအချိန်ယူဆောင်ရွက်သွားမယ်ဆိုပြီးတော့ရန်ကုန်တိုင်းဒေသကြီးလမ်းမဆက်သွေးဝန်ကြီးကနေပြီးတော့ပြောဆိုခဲ့ပါရယ်ခင်ဗျဟုတ်ပါတယ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်မှာဆိုရင်ရင်ကျောင်းချက်တွေမှုဖြည့်ရှင်းရေးနဲ့ပတ်သက်တဲ့မေးခွန်းကိုပြန်လည်ဖြေကြားတဲ့အချိန်မှာလမ်းမဆက်သွေးဝန်ကြီးကနေဒီလိုထည့်သွင်းဖြေကြားသွားခဲ့တာပါရန်ကုန်မြို့ရဲ့လမ်းတွေပေါ်မှာကွန်ကရစ်တုံးတွေချထားပြီးလမ်းကြောင်းတက်မှတ်ထားပေမဲ့လည်းဥပဒေတရားမှုမရှိတဲ့အပြင်စီးကဲ့မဲ့မောင်းနှင်မှုတွေကြောင့်ပဲရင်ကျောချက်တိမှုတွေဖြစ်လာတဲ့အတွက်အနော်ထာလန်းနဲ့မဟာဗန်နူလာလန်းကကွန်ကရစ်တုံးတွေကိုစမ်းသပ်ဖယ်ရှားနေတယ်လို့ပြည်လန်းနဲ့ကဘာအေးလန်းကကွန်ကရစ်တုံးတွေကိုပါဖယ်ရှားဖို့အတွက်အစီအစဉ်နေရလို့ပြောထားပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အလျက်စစ်စက်မှုလက်မှုနဲ့လမ်းပန်းဆက်သွယ်ရေးဝန်ကြီးရဲ့ပြောပြမှုတွေကိုတင်ဆက်ပေးလိုက်ပါတယ်။ကျွန်တော်တို့ကွန်ကရစ်တုံးတွေကိုစတင်ပြီးတော့စမ်းသပ်ဖယ်ရှားပြီးဖြစ်ပါတယ်။ဒီလိုကွန်ကရစ်တုံးတွေဖယ်ရှားတဲ့အခါမှာတော့အချိန်ယူရမှာဖြစ်ပါတယ်။ပြည်လမ်းနဲ့ပြည်လမ်းနဲ့ကဘာရေးဖျားလမ်းကိုလည်းလေးလာစမ်းစစ်ပြီးပါပြီ။ဟုတ်ကဲ့ပါဒါတော့ဒီရန်ကုန်တိုင်းဒေသကြီးပေါ့နော်အစိုးရဖွဲ့ရဲ့ PS စက်မှုလက်မှုနဲ့ဒီလမ်းမဆက်သွေးဝင်ကြီးသူတွေနဲ့ဆိုလို့ရှိရင်ကွန်ကရစ်တုံးတွေဖယ်ရှားမဲ့အစီအစဉ်တွေနဲ့ပတ်သက်ပြီးတော့ဒါသူတွေနဲ့ပြောဆိုခဲ့တာပေါ့ဒီကွန်ကရစ်တုံးတွေခြားထားမှုကဆိုလို့ရှိရင်ပြီးခဲ့တဲ့ဒီနှစ်ပိုင်းကလေးကနေပြီးတော့စတင်ပြီးတော့ရန်ကုန်မြို့မှာဆိုရင်ရင်ကျောကြက်တမ်းမှုဖြည့်ရှင်းပေးဖို့အတွက်ဆိုပြီးတော့ဒါခြားထားပေးခဲ့တယ်ဒါမှလည်းပဲခုနပြောခဲ့သလိုပဲအတိအကျတော့ဒီကွန်ကရစ်တုံးတွေခြားပြီးတော့လမ်းကြောင်းတွေတတ်မှတ်ပေးမယ်လည်းပဲဥပဒေတရားမှုမရှိတာတွေနောက်တစ်ခုကစီကဲမဲ့မောင်းနှင်မှုတွေကြောင့်ဒါရင်ကျောကြက်တမ်းမှုတွေဒါတွေကလည်းပဲဒါလက်ရှိချိန်ထိဖြစ်နေတယ်ဆိုတဲ့ခါကျတော့ဒါနဲ့ပတ်သက်ပြီးတော့လက်ရှိဒီအစိုးရအသစ်အနေနဲ့ပေါ့နော်တို့ဒါဖြည့်ရှင်းသွားမဲ့အစီအစဉ်တွေကတခုလည်းပဲဖြစ်ပါတယ်။ဒါမှတခုရှိတာကဒီကွန်ကရစ်တုံးတွေနဲ့ပတ်သက်ပြီးတော့ဖယ်ရှားမှုမှာတော့ဒါအကုန်စင်ပေါ့နော်ကွန်ကရစ်တုံးတွေအားလုံးကိုဖယ်ရှားအောင်မဟုတ်ဘဲနဲ့တချို့ကိုတော့လိုအပ်ချက်အရထားရှိသွားမှာဖြစ်တယ်ဆိုပြီးတော့လည်းပဲသိရပါတယ်။ဒါအပြင်ကွန်ကရစ်တုံးတွေဖယ်ရှားဖို့ကိုလည်းပဲရင်းနှင်းရဲတွေတက်ဆိုင်ရာမြို့နယ်အုပ်ချုပ်ရေးမှုတွေခရိုင်အုပ်ချုပ်ရေးမှုတွေနဲ့ပေါ့နော်ပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်ဆိုပြီးတော့လည်းပဲတာဝန်ကြီးကနေပြီးတော့ပြောဆိုခဲ့ပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းပဲဒါလျှက်စစ်ဆက်မှုလက်မှုနဲ့လမ်းမဆက်သွေးဝန်ကြီးရဲ့ပြောဆိုမှုတွေကိုဆက်လက်ပြီးတော့တင်ဆက်ပေးလိုက်ရပါတယ်ခင်ဗျ။တော်နေတဲ့အားလုံးတစ်ခါတည်းဖေရှားရှင်းလင်းလို့မဖြစ်နိုင်တဲ့အတွက်တချို့မှာတော့ခြံခဲ့ပြီးတော့ကြာနာတွေကိုပြပြပြချင်းဖေရှားရှင်းလင်းတော့မှာဖြစ်ပါကြောင်းဟုတ်ကဲ့ပါဒီလိုကွန်ကရစ်တုံးတွေဖယ်ရှားမှုမှာဆိုရင်ကွန်ကရစ်တုံးတုံးကငွေကျပ်3000ခွဲနှုန်းရှိတဲ့အတွက်ဒီဘတ်ဂျက်ငွေသုံးဆွဲမှုအစားစီကဲမဲ့ရှင်တွေကိုစောင့်ကြည့်တားဆီးနိုင်မဲ့ CCTV ကင်မရာတွေပေါ့နော်ဒါတွေကိုအစားထိုးစီစဉ်သွားဖို့ရှိတယ်လို့လည်းသိရပါတယ်ဟုတ်ကဲ့ပါဒါကတော့ဒီလမ်းလေပေါ့နော်ဘလောက်တုံးတွေဒါတွေနဲ့ပတ်သက်ပြီးတော့အချိန်ယူဖယ်ရှားသွားမယ်ဆိုတဲ့သတင်းအကြောင်းအရာဒါကိုတင်ဆက်ပေးခဲ့တာလည်းပဲဖြစ်ပါ